Saudi Arabia nengah ngah, nyamah ngah, tentuin mu ya iya saintara kaisago. So ya jen ni nai pedo amelo. Saya pio yang mui mui ni, saya mian wangji tanaga pio bare. Ko aga dengan pepo tabare sen. ရှိလေပါစီကွက်တွေကမြန်မာငွေမြင့်ချင်းဒီကတင်ပို့နေတဲ့ဆော်ဒီအာရေဗျနိုင်ငံကမြန်မာနိုင်ငံဘာဝင်နိုင်ငံလေးနိုင်ငံကငါဝယ်ယူတင်သွင်းမှုကိုအေဗလာတရနေ့ကစပြီးရဆိုင်လိုက်မယ်လို့ဆော်ဒီနိုင်ငံကကြေညာထားပါတယ်ဆော်ဒီနိုင်ငံအနေနဲ့ဗီယက်နမ်နိုင်ငံကစက်ရုံတချို့ကိုတွားရောက်စစ်ဆေးပြီးသူတို့သတ်မှတ်ထားတဲ့ကျမ်းမာရေးနဲ့တန်ရှင်းမှုဆိုင်ရာစံချိန်စံညွှန်းနဲ့မကိုက
one report ya beta bo no damai ai report ga o yin haung bo no o yin ra ha o now now report ni ma ai tu lu byo de yoga ne patet da ga ma tui do bo no ai ha lo we thauk pi do tu lu yan le tin ra bi bo chi ma bo no so wa jin ku le chi do jano lu tan yong ne do su nwe ni bi so lo le ho ba ga decision ya do ho ba ga pi da bo no lak khan ma tin ma le Sorry, Zigwa, Mima nga tempo nire, she leba in Nanganirema, Diga Zigwa ku pite etwa, Shayi, Yasain Kanayayin, Pogon Lunga Shin etwa, Nina Mushirelu, Yamanangalunga Pajuka Subare. Generosi, my papa, this is a little like the AJD. They go with you. Dia, Kausha Lepuni, come on, General, the Jemmy, no? Yoga, do it, says here, never they will lose. I am a dinner, how to do it, to a complete Lumka. သူတို့ကလိုအပ်လို့သူတို့စစ်ချင်လာတယ်ဆိုရင်လည်းအဲ့ဒီစစ်ဆေးချက်တွေကိုကျွန်တော်တို့ဘက်ကစစ်ခံเนาะမြန်မာမွေးမြူရေးငါပို့ကုန်ရဲ့ဒီ30000ရာခိုင်နှုန်းကျော်ကျော်လောက်ဆော်ရီယာရီဗီယာဈေးွက်ထဲကိုသွားတယ်ဆော်ရီယာရီဗီယာနိုင်ငံကိုငါတင်ပို့မှုကနေ20အမေရိကန်ဒေါ်လာ23000တန်း30ကျော်အထိရရှိနေပါတယ်မြန်မာနိုင်ငံကနေပြပကို ကျိုးပစ္စည်းအလုံးပြပတ်တင်ပို့မှုပို့ကုန်ပမာဏနေနေကတော့2000ခုနှစ်2018ခုနှစ်ကနေ2016နှစ်2020ခုနှစ်အထိစနှစ်တွင်2018နှစ်2020ခုနှစ်ကအမေရိကန်ဒေါ်လာ653တသမ၈၅၀တန်နဲ့အမြင့်ဆုံးရရှိခဲ့ပါတယ်။စေစုနှစ်တစ်ခုအတွင်း2014နှစ်2015ဘဏ္ဍာနှစ်ကအနည်းဆုံးဖြစ်ခဲ့ပြီး487တသမ၂၅၀တသမ်းပဲရရှိခဲ့ပါတယ်။ကျွန်တော်အာကပါ